ตะเนียมาတော့ငှက်ပြေမာကပြေမာအစ်ကိုတွတ်တွေးမှာဖြစ်မဲ့အကြောင်းကိုပြောနေတယ်။နဂါကြီးတောင်းကျန်းနေပြီမြို့ထဲမှာတိုက်ခိုက်လုံးဖြစ်တာကြောင့်ကိုကိုတိုင်းကငှက်မလီနဲ့နဂါကြီးကိုမျှခေါ်ပြီးမြို့ပြင်ကိုခေါ်ထုတ်သွားတယ်။ကိုကိုတိုင်းတို့ဝိုင်းမီတိုက်ခဲ့ပေမဲ့နဂါကြီးကတော့ဘာမှမဖြစ်ပါဘူး။ အဲ့ဒါကြောင့်ဒေါသတိုင်းသုံးဝက်ဖြစ်တော့မယ်လို့တွင်းနေတော့ပဝင်းချင်းတစ်ခုလုံးမျိုးတွေစိုင်းလာပြီးနှုတ်အုပ်ကြီးဝိုင်းထားလိုက်တယ်။ကိုကိုတိုင်းစွမ်းအသောဘုလို့တော့အိတ်စွမ်းကိုအာမကိုနဲ့ဆိုတဲ့အတန်ကြားတာကြောင့်ဘသူလဲဆိုပြီးអော်လိုက်တယ်။ရေပြအိုင်တွေကနေငှက်ပြင်းမှာထွက်လာပြီးជីလွန်းလာကြောင့်အကုန်လုံးပြုတ်ပြည့်ကြီးနေကြပါတယ်။ငကားကြီးနဲ့ငှက်ပြင်းမှာလိုတိုက်ခိုက်နေ
ကိုတိုင်းကကျေးဇူးတင်ကြောင်းပြောပြီးဘာလို့ကျင်လို့လဲမေးတော့ငါ့ပြင်မကတင်တော်တဲ့နေရာမှာသွားပြဖို့ရထားလုံးနဲ့ခေါ်တယ်ကိုကိုတိုင်းကမသွားခင်ငကားကြီးစီသွားဖို့လို့တော့ငါ့ပြင်မကငကားရဲ့အကျဉ်းချက်နေယူသုံးရင်တဖုံးချဘူးပြောတယ်ကိုကိုတိုင်းကကျင်းစာတင်နေတဲ့အစွမ်းအားတွေကအင်အားကြီးပဲမဲ့ပြန်ပေးစကားရဲ့အကျိုးစကားလည်းကြီးတယ်တုံးလုံးဖြစ်ဘူးလို့ပြောပြီးမဲ့ကိုကိုတိုင်းကသူ့